တချို့တွေဆိုလို့ရှိရင်ဒါကျွန်တော် public မှာဖွင့်လင်းပြောရလို့ရှိရင်အဲတချို့တွေတော့ဒီ sexual ဘိုင်းဆိုင်ရာပြဿနာတွေရှိတယ်အာဟိုလိုပေါ့ဟိုလိုဓာတ်ပုံတွေထွက်တယ်ဟိုလိုတွေထွက်တယ်ပေါ့များသောအားဖြင့်များသောဘောင်းတုံကလည်းသူတို့အမျိုးမျိုးနာမည်ဖြစ်ကြတာဟာဒီ vein ကတော့ new cloud တယ်ဘာဖြစ်နေတာဖြစ်တယ် trainer တိုင်းအပြောခံရလေထုံးတမ်းရှိတယ်ဒါပေမဲ့အဲ့ဒါကလည်းတကယ်ရိုက်တဲ့သူတွေလည်းရှိတယ်ဒါမှမဟုတ်ရင်သူ့ဟာသူနေရင်းတယ်ပဲအဲ့လိုမျိုးရှောက်ပြီးပြောခံနေရတဲ့သူတွေရှိတယ်အဲ့တော့အရင်တုန်းကတော့ကျွန်တော်ကဟာငါ့ကိုဒီလိုနာမည်ဖြစ်လို့ရှိရင်ကျွန်တော်ဆိုအများကြီးကြုံမှုတယ်ဒီလိုဓာတ်ပုံတွေအဲတက်လာမှာခင်ဗျာ news ပုံတွေရှိတယ်တင်လိုက်မယ်ဒီလိုမျိုးတွေတင်လိုက်လို့ရှိရင်အတကားဗလာအတိုင်းဝိုင်းထဲမှာရောခင်ဗျာပတ်ဝန်းကျင်မှာရောဘယ်လိုဖြစ်သွားမလဲကိုပုံလည်းမဟုတ်ဘူးလေအဲ့တော့ညတင်လေးဘာမျိုးသူမတင်ခင်ကျွန်တော်ဆောက်ခွင့်ရောက်ရိုက်ပြီးတင်ပြီလားအဲ့လိုမတင်သေးခြင်းရင်ပတ်စံ5သိန်းလွှဲပေးပါတော့အဲဒါမှမဟုတ်တို့တော့သူတို့နဲ့အတူတူလာအိပ်ပေးပါလို့ဆိုကျွန်တော်တို့ကရှင်းရှင်းလေးရယ်ကျွန်တော်တို့ဒီပုထုရှင်လူသားတွေဖြစ်တယ်ကျွန်တော်တို့လုတ်ချင်လို့မလုတ်ချင်မလုတ်ဘူးဒါပေမဲ့အဲ့ဒီလိုမျိုးကိစ္စတွေလုတ်တဲ့သူလားမလုတ်တဲ့သူလားဆိုတာသူတို့သိဖို့လိုတယ်ဗောနော် trainer အငယ်တွေအခုမှစပြီးစူးစမ်းနေတဲ့သူတွေအတွက်ကကြတော့အာဟိုပါဗောစိတ်တန်ရာတွေလို့ဖြစ်သွားတယ်တကယ်လို့တဲ့ကောင်တွေကတော့ AC ပဲတကယ်လို့တဲ့ကောင်တွေကတကယ်သွားတယ်မြင်တဲ့လူတွေအိတ်မယ်ပတ်စံယူမယ်ဗျာသူတို့ညာမယ်ပြက်လဲဂျူးမဆိုင်ဘူးဆိုတဲ့သူမျိုးတွေကကြတော့သူတို့ညာမယ်ကိုမထိန်ဘူးရေရှည်ရက်တိကျင်စိတ်မရှိတဲ့သူတွေအတွက်ကတော့ဒါတမျိုးပေါ့နိုင်ငံခြားသားလည်းမကြောက်စားအဓိကပြဿနာတွေလို့ဗျာကျွန်တော်တို့ပြောရမယ်ဆို trainer တွေအကြောင်းနဲ့စပြောပါမယ်ပေါ့နော် trainer တွေကကောင်းတဲ့သူလည်းရှိတယ်မကောင်းတဲ့သူလည်းရှိတယ်ပြီးတော့ကျွန်တော်တို့ကအဲ့လိုပေါ့ sponsor ယူတဲ့အပိုင်းတွေရှိမယ်အစသဖြင့်ပေါ့နော် trainer တွေအထင်သေးခံရတာတွေလည်းအမျိုးမျိုးရှိတယ်ပေါ့အခုလက်ရှိမှာတော့ကျွန်တော်ဒီဘိုးကျင် fitness center နဲ့ဘိုးကျင် academy trainer တင်တဲ့ကြောင့်ဖွင့်ထားပါဗျ။လက်ရှိကျွန်တော်ကတော့ဒီ healthy lifestyle နဲ့သွားတဲ့ကျန်းမာရေးအတွက်လေ့ကျင့်ခန်းလုပ်တဲ့သူတွေကိုကျွန်တော် personal coaching လုပ်ပေးတယ်။ကျွန်တော်တို့ဒီ body building ပြိုင်ပွဲဝင်မယ်ပြိုင်ပွဲဝင်ကစားသမားအမျိုးသားအမျိုးသမီးပေါ့နော်ယောက်ျားလေးရောမိန်းကလေးရောကျွန်တော် training လုပ်ပေးဖြစ်ပါလိမ့်ဗျ။ကျွန်တော်ကကျွန်တော်ဒီဟိုပါတော့ကျွန်တော်တို့မှာက professional face ဆိုတာရှိတယ်ပေါ့နော်ဥပမာ maybe 4သိန်းတက်မှတ်ထားလား5သိန်းတက်မှတ်ထားလား6သိန်းတက်မှတ်ထားလားပေါ့နော်စသဖြင့်အဲ့ဒီအပေါ်မှာသူနဲ့တန်ရတန်ကြီးတက်မှတ်ထားတဲ့အပေါ်မှာအဲလူဈေးစစ်တဲ့အခါကျတော့ကျွန်တော်နည်းနည်းလေးစိတ်တူတယ်ထဲမှာပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်ကကုန်ပစ္စည်းတစ်ခုရောင်းတဲ့ဟာဆိုလို့ရှိရင်ကျွန်တော်ဈေးတင်ထားရင်လျှော့ပေးလို့ရတယ်ကျွန်တော်က professional ကျတော့ professional fee တစ်ခုတတ်မှတ်ထားတာရှိရပါတော့ကျွန်တော် trainer လောကထဲမှာဖြစ်တာကအဲဂျင်းထဲတဲ့သူတွေလည်းများတယ်ဆိုတဲ့အခါကျတော့ trainer တွေအကုန်လုံးအဲ့လိုမျိုး all in one အကုန်လုံးဒီလိုပဲမြင်လိုက်ကြတာများတယ်ပေါ့ဒါပေမဲ့တကယ်ကျွန်တော်တို့တည်တည်ချာချာပြောင်းလဲဖို့အတွက် client ပြောင်းလဲဖို့အတွက်ရှေ့ရှုပြီးတော့လုပ်တယ်အဲ့ဟာနဲ့ပဲအေးတည်တည်ချာချာလေးပတ်စံရှာနေတဲ့သူတွေအတွက်ကတော့ဒီလိုမျိုးဈေးစစ်တဲ့ဟာတွေကိုမကြိုက်ဘူးဖြစ်သွားတာပါဗျ။ကျွန်တော်ကတော့အခုလောလောဆယ်လက်ရှိကတော့ဒီအခုကျွန်တော်ရဲ့ trainer fee ကကျွန်တော်ဂျင်မှာပဲလာဆော့ပေါ့နော်။ကျွန်တော်ဂျင်မှာပဲလာဆော့ကျွန်တော်7သိန်းယူတယ်။ Chinese section ကိုကျွန်တော်7သိန်းယူတယ်။ကျွန်တော်တပည့်တွေဆိုရင်တော့4သိန်းယူတယ်။ဒါပေမဲ့အဲ့ဒီဟာကကျွန်တော်တပည့်နဲ့လာဆော့လို့ရှိရင်လည်းကျွန်တော်ကကျွန်တော်ပဲဒီ training plan တွေလုပ်ပေးတယ် diet plan တွေကျွန်တော်လုပ်ပေးတယ်သူတို့ရဲ့လိုအပ်တဲ့ဟာတွေကိုကျွန်တော်ဒီ consultation လုပ်ပေးတဲ့ဟာတွေရောကျွန်တော်လုပ်ပေးတယ်ဗျနိုင်ငံခြားသားလည်းမကြောက်စားအဓိကပြဿနာတွေလို့ဗျကျွန်တော်တို့ပြောရမယ်ဆို trainer တွေအကြောင်းနဲ့စပြောပါမယ်ပေါ့နော် trainer တွေကကောင်းတဲ့သူလည်းရှိတယ်မကောင်းတဲ့သူလည်းရှိတယ်ပြီးတော့ကျွန်တော်တို့ကနအဲ့လိုပေါ့ sponsor ယူတဲ့အပိုင်းတွေရှိမယ်အစသဖြင့်ပေါ့နော် trainer တွေအထင်သေးခံရတာတွေလည်းအမျိုးမျိုးရှိတယ်ပေါ့စပြီးတော့ကျွန်တော်ဒီ trainer လောက်ကတွေကိုစဝင်လာခဲ့ရကျွန်တော်အမျိုးသမီးကျွန်တော်ဘေးနားမှာရှိတယ်ကျွန်တော်တို့ဟိုပေါ့ပတ်စံတပြားမှမရှိဘူးသူများရှိရခြင်းကိုငှားဖို့တလောက်ရှစ်သိန်းနဲ့ကျွန်တော်ငှားဖွင့်ဖို့တာဂီတမှာရှိတဲ့ဖွင့်ပြီးသားခြင်းတစ်ခုကိုပေါ့ကျွန်တော်ကပြန်ငှားဖို့အိမ်ရောခြင်းရောအဲ့ဟာကိုအဲ့အတွက်ပတ်စံရှစ်သိန်းမရှိလို့သူ့အကိုပေါ့နော်ကျွန်တော်ရောက်ဖားရှိရနေပြီးတော့ကျွန်တော်ပတ်စံ10သိန်းချိရရှစ်သိန်းနဲ့ကျွန်တော်တို့အဲ့အခန်းကိုငှားတယ်တလာချင်းပေးပြရစီဆိုပြီးကျွန်တော်ငှားတယ်ငှားပြီးတော့ကျန်တဲ့2သိန်းနဲ့မှ1သိန်းကိုဖုန်းရှော့ကတသိန်းကိုဆိုင်းဘုတ်တင်ပြီးကျွန်တော်ဒီဘောကိုစခဲ့တာကျွန်တော် professional ကိုတန်ဖိုးထားတယ်အထီးမခံအောင်ပါဘာလို့ဆိုတော့0ကနေတောင်စခဲ့ပြီးပြီအချိန်မှာသူများကိုဂျင်းထည့်ပြီးပတ်စံယူရမှာတို့အဲ့လိုပေါ့ဗျာတင်မလားအဲ့လိုစော်ကြီးတွေဘေးကြီးတွေစပွန်ဆာပေးတာမျိုးပျော်ကူးပြီးယူရမှာတို့ကျွန်တော်လုံးဝစိတ်ဝင်စားအောင်ဘာလို့ဆိုတော့ဒီနေရာတစ်ခုကိုရောက်လာအောင်ကျွန်တော် certified အများကြီးယူထားတယ်ကိုကိုရန်လည်းလက်ရွေးစင်ဖြစ်ခဲ့တယ်ကိုကိုရန်လည်းဒီ certified fitness trainer တယောက်ဖြစ်တယ်ဆိုတော့ရက်တီရဖြစ်တယ်ဒီတိုင်းနေတာများတယ်ဒါပေမဲ့တချို့ trainer တွေမှာအများကြီးရှိတယ်လက်ခတွေနေတဲ့အခါကျတော့ဟိုဟာလေးလိုချင်တော့ဟိုဘေးကြီးကစွန်လာပေးရယူရတို့ဒီဘေးကြီးကစွန်လာပေးရယူရတို့အဲ့လိုပေါက်ခက်ကလုံးဖြစ်တဲ့ trainer တွေလည်းရှိကောင်းရှိနိုင်လိမ့်မယ်ဒါပေမဲ့အဲ့ဒါကလူနေစုတစ်ခုပဲဒါပေမဲ့အဲ့လို trainer တွေရှိခဲ့လို့လဲ trainer တွေအားလုံးကိုဘယ်လိုပြောရမလဲမကောင်းတဲ့ကောင်တွေလိုလိုသူတို့လုံးချင်တာလုံးလို့ရရသူတွေလိုမျိုးထင်သွားပြီးတော့ကျွန်တော်တို့ရှိမှလာပြီးတော့အဲ့လိုဆန်းတဲ့ဟာမျိုးတွေလည်းရှိတယ်အဲ့တော့ကျွန်တော်ကဒီအများနဲ့ Facebook မှာလည်းပြောတယ်ပြောတဲ့ခါကျကျွန်တော်ကြမ်းတယ်ဆိုတဲ့အပိုင်းကိုရောက်သွားတာပါဆိုတော့နာမည်ရဖို့အတွက်လဲကျွန်တော်တို့ဒီတရားဖို့သုံးဖို့တွေခုနလိုမျိုးပြောတဲ့ဟာမျိုးတွေကျွန်တော်တို့မလုပ်ခဲ့ဘူးအဲ့တော့ကျွန်တော်ကနည်းနည်းမာနေရတယ်ဆိုတဲ့အကြောင်းရင်းကကျတော့ကျွန်တော်ဒီ trainer လောက်ကတွေကိုစဝင်လာခဲ့တာဘေးထဲမှာကျွန်တော်မိမပါတယ်ကျွန်တော်ပေါက်ကရအများကြီးပြောကြရရရှိတယ်ဒါပေမဲ့အဲ့ဒါလေကျွန်တော်ဘေးနာကျွန်တော်မျိုးသမီးအကုန်သိရယ် AC ပဲကျွန်တော်တိုင်းဝိုင်းသိရယ်ဆိုတော့ကျွန်တော်ကတော့ပုံမှန်အတိုင်းပဲကျွန်တော်ပညာကိုတန်ဖိုးထားပြီးဒီတိုင်းပဲဆက်သွားဖို့အစီအစဉ်ရှိပါလိမ့်ဗျ trainer ငယ်တွေထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ့ဟိုဘယ်လိုပြောရမလဲပြဿနာတွေကစတက်လာတဲ့ trainer တွေရှိမယ်ဘော်ကြီးကောင်းလာတဲ့ trainer တွေရှိမယ်
အဲ့လိုမျိုးပေါ့အမျိုးမျိုးပေါ့ဗျာဓာတ်ပုံရိုက်ပေးမယ်လို့တချို့တွေဆိုလို့ရှိရင်ဒါကျွန်တော်တို့ public မှာပုံဝင်လေးပြောရလို့ရှိရင်တချို့တွေရောဒီ sexual ဘိုင်းဆိုင်ရာတွေပြဿနာတွေရှိတယ်အာဟိုလိုပေါ့ဟိုလိုဓာတ်ပုံတွေထွက်တယ်ဟိုလိုတွေထွက်တယ်ပေါ့များသောအားဖြင့်များသောဘောင်းတုံကလည်းတို့အမျိုးမျိုးနာမည်ဖြစ်ကြတာဟာဒီဘေးကတော့ new cloud တယ်ဘာဖြစ်နေတာဖြစ်တယ် trainer line အပြောခံရလေးထုံးတမ်းရှိတယ်ဒါပေမဲ့အဲ့ဒါကလည်းတကယ်ရိုက်တဲ့သူတွေလည်းရှိတယ်ဒါမှမဟုတ်ねသူ့ဘာသူနေရင်းနဲ့ပဲအဲ့လိုမျိုးလျှောက်ပြီးပြောခံနေရတဲ့သူတွေရှိတယ်အဲ့တော့အရင်တော့ကတော့ကျွန်တော်ကဟာငါ့ကိုဒီလိုနာမည်ဖြစ်လို့ရှိရင်ကျွန်တော်ဆိုအများကြီးကြုံမှုတယ်ဒီလိုဓာတ်ပုံတွေတက်လာမှာခင်ဗျာ news ပုံတွေရှိတယ်တင်လိုက်မယ်ဒီလိုမျိုးတွေတင်လိုက်လို့ရှိရင်အတကားဗလားအတိုင်းဝိုင်းထဲမှာရောခင်ဗျာပတ်ဝန်းကျင်မှာရောဘလို့ဖြစ်သွားမလဲကိုပုံလည်းမဟုတ်ဘူးလေအဲ့တော့ညတင်လေဘာဖြစ်သူမတင်ရင်ကျွန်တော်ဆက်ခွဲရောက်ရိုက်ပြီးတင်ပြီလားအဲ့လိုမတင်သေးခြင်းရင်ပတ်စံ5သိန်းလွှဲပေးပါတော့ဒါမှမဟုတ်တော့သူတို့နဲ့အတူတူလာအိပ်ပေးပါတော့ကျွန်တော်တို့ကရှင်းရှင်းလေးရယ်ကျွန်တော်တို့ဒီပုထုရှင်လူသားတွေဖြစ်တယ်ကျွန်တော်တို့လှုပ်ချင်လှုပ်မလှုပ်ချင်မလှုပ်ဘူးဒါပေမဲ့အဲ့ဒီလိုမျိုးကိစ္စတွေလှုပ်တဲ့သူလားမလှုပ်တဲ့သူလားဆိုတာသူတို့သိဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဆိုအများကြီးခက်ခဲရှိတယ်အဲ့လိုမျိုးချင်းချောက်ခံရတာရှိတယ်ပေါ့ဒါပေမဲ့ကျွန်တော်ကဂယုဆိုင်ဘူးဂယုဆိုင်ဘူးဆိုတာကျွန်တော်မဟုတ်လို့ဘာဖြစ်လို့လဲဆိုတော့ trainer လောကတွေကိုမဝင်ချင်ခင်မှာကျွန်တော်ကဘန်ဝင်တန်းတယောက်ဖြစ်တယ်ကျွန်တော်လည်းပတ်စံမလှုပ်ဘူးအစတည်းကကျွန်တော်ဒီကို့အနေထားတစ်ခုနဲ့ကိုနေခဲ့တဲ့သူတယောက်ကျွန်တော်ဟုတ်အရင်ကနေတဲ့ကလည်းအဲ့လိုမျိုးနေတဲ့လူမဟုတ်ဘူးဆိုတော့ကျွန်တော် trainer လောက်ကတည်းစာဝင်နေကကျွန်တော်ဘေးထဲမှာကျွန်တော်အမျိုးသမီးရှိတယ်ကျွန်တော်အတူတူရုံးခံပြီးတော့ဒါကိုတိဆောက်လာတယ်ရတဲ့ပတ်စံလေးနဲ့ကျွန်တော်ရက်တည်တယ်အခုလိုအခြေအနေတွေမရှိတဲ့အထိပေါ့နော်ဆိုတော့အများကြီးခက်ခဲတယ်အဲ့ဒီအချိန်မှာစိတ်အဲ့ဒီအချိန်တုန်းကစိတ်ညစ်တယ်ဟာငါအဲ့လိုလှုပ်လိုက်လို့ငါနာမည်များပြတ်သွားမလားသူတို့အဲ့လိုလှုပ်လိုက်ရင်ငါ့ကိုလူတွေကဘယ်လိုထင်ကုန်မလဲအခုအချိန်မှာတော့ကျွန်တော်တို့ဟာတာပဲသူတို့အဲ့လိုလှုပ်လို့ကျွန်တော် follower ပို့တိုးလေးပဲသူတို့အဲ့လိုလှုပ်ရင်ကျွန်တော် follower ပို့တိုးလာတယ်ဒါပေမဲ့တစ်ခုရှိတာ trainer အငယ်တွေအခုမှစပြီးစ조사နေတဲ့သူတွေအတွက်ကကြတော့ဟိုပါပေါ့စိတ်တန်ရာတွေလို့ဖြစ်သွားတယ်တကယ်လို့တဲ့ကောင်တွေကတော့ AC ပဲတကယ်လို့တဲ့ကောင်တွေကတကယ်သွားတယ်မြင်တဲ့လူတွေအိတ်မယ်ပတ်စံယူမယ်ဗျာသူတို့နာမည်ပြက်လဲဂယုမဆိုင်ဘူးဆိုတဲ့သူမျိုးတွေကကြတော့သူတို့နာမည်ကိုမထည့်ဘူးရေရှည်ရက်တိချင်းစိမ့်မရှိတဲ့သူတွေအတွက်ကတော့ဒါတစ်မျိုးပေါ့ကျွန်တော်တို့ကကြတော့ကျွန်တော်ဒီကားဗလာကိုချစ်တယ်ဒီ trainer လုပ်ငန်းကိုချစ်တယ်ကျွန်တော်ဒီဂျင်နဲ့ပဲကျွန်တော်ကနောက်ဆုံးအသက်မွေးသွားမယ်ဆိုတဲ့အတွက်ရေရှည်အသက်ကြီးသွားအထိနေမှာဆိုတဲ့အတွက်ကျွန်တော်ကလုံးဝအထိမခံဘူး certificate တစ်ခုအနည်းဆုံး6သိန်းပဲထောင်ဒေါ်လာဟိုပါပေါ့200ကနေပြီးတော့1200အထိရှိတယ် master trainer ဆိုကျွန်တော် 1200 အထိရှိတယ်ဆိုတော့အဲ့လိုမျိုးတွေပေးခဲ့တဲ့ဟာတွေကအလကားမှမဟုတ်တာ3000နဲ့ချီလေပြီးရင်ပြိုင်ပွဲတော်ပဲပြိုင်လို့ရှိရင်လည်းအနည်းဆုံး3300နဲ့400အထိကုန်တယ်ဒါ professional တယောက်ပဲပြိုင်တဲ့ဟာကိုပြောတာနော်ဆိုတော့အဲ့ဒီကုန်ထားတဲ့ဟာဆိုရင်ကျွန်တော်တို့ပြန်ပြီးတောင်းတဲ့ fee ကတော့နည်းနေသေးတယ်ဒါပေမဲ့ဟိုပါပေါ့တချို့တွေကခုနကကျွန်တော်ပြောသလို marketing လုပ်တတ်တဲ့သူတွေကကိုဗစ်ကာလာရောက်လာတဲ့အခါမှာ trainer လောကတွေကိုတိုးဝင်လာတယ်တိုးဝင်လာတဲ့အခါမှာသူတို့က market ကိုအတက်ကုန်ရှာတယ် market ကိုဖွင့်တယ်အဲ့ဒီအချိန်မှာတချို့တွေလည်း price list မြင့်တဲ့လူတွေရှိတယ်တချို့တွေလည်း 5,000 နဲ့လုပ်တဲ့သူတွေလည်းရှိတယ်အဲ့လိုလူတွေများလာတဲ့အခါမှာကျတော့ professional ဆိုတဲ့ဟာကနည်းနည်းငုတ်သွားပြီးတော့ professional တွေကိုလည်းဒီလိုမျိုးထင်တယ်ဆိုပြီးတော့ပဲသူတို့တွေကနေပြီးတော့ဟိုဘယ်လိုပြောရမလဲလာဆက်ဆံတာတွေရှိတယ်တခုရှိတာကဒီဘက်ကကျတော့ business အရန်ဆိုင်အသက်ပြောက်တော့အဲ့ဒီပြောတော့ကျွန်တော် business ဆန်လို့မရအောင်ကျွန်တော် professional နဲ့ဆန်ဆန်ပဲနေရမယ်အဲ့တော့ကျွန်တော် professional နဲ့ဆန်ဆန်လဲနေမယ် professional နဲ့ဆန်ဆန်နေရင်ပတ်စံမရဘူးဆိုတဲ့ဟာကိုလည်းကျွန်တော်ချိုးဖြတ်ခြင်းတယ်အဲ့တော့ professional နဲ့ဆန်ဆန်နေပြီးကျွန်တော်ပတ်စံရအောင်ရှာမယ်အဲ့တော့ကျွန်တော်အများကြီးပို့လေ့လာတယ်ထက်ထက်လေ့လာတယ်ပြပတွေလည်းထွက်ပြီးတော့ဟိုလလန်းမိတဲ့လောက်ပြပတော့အရင်အောက်ကြောင်တော့ကြခံပြီးလေ့လာတာအရင်လေ့လာတယ်ပြီးရင်ကျွန်တော်မှန်မှန်ပဲကန်ကန်ပဲချပေးတယ်ဗောနော်လူတွေကချိုချိုလေးနဲ့ဟုတ်ကဲ့ခင်ဗျာကျွန်တော်ရှိလာပါဘလို့ပြောင်းလဲအောင်လုပ်ပေးမယ်ဆိုတာမျိုးကိုကြိုက်ကြဗောနော်ဘာဖြစ်လို့မကြိုက်ကြရလဲဆိုရင်အဓိကအကြောင်းရင်းပြောရလို့ရှိရင်အမှတချို့တွေကလည်းမေးတယ်ဟာကျမ3လနဲ့ပြောင်းလဲနိုင်မလားဆိုတော့ကျွန်တော်ကပြန်ချိုချိုတွေပြန်ဖြေမယ်ဆိုရင်ဟောပြောင်းလဲနိုင်တယ်အမှဘလို့ဖြစ်တယ်ဆိုတော့ကျွန်တော်ကပြန်ဖြေတဲ့ဟာ3လခင်ဗျာကြိုးစားရင်ပြောင်းလဲမယ်ကျွန်တော်ပြောရတယ်ခင်ဗျာလုံနိုင်ရင်ပြောင်းလဲမယ်ဒါပေမဲ့ဒီဟာတော့ဒီလိုရှိရဆိုပြီးပြောတဲ့အခါကျတော့ဟာဒီဘေးကဘာလဲဗောအဲ့လိုမျိုးဖြစ်တာဒါပေမဲ့ခင်သွားတဲ့ခါကျရင်တော့တို့ကျွန်တော်နဲ့ကိုအဲ့လို long time relationship ဖြစ်သွားပြီးတော့အရန်ခင်တဲ့မိတ်ဆွေတွေဖြစ်သွားကြပါတယ်ဈေးစစ်တဲ့သူကစစ်လို့ရတဲ့နေရာဆိုရင်ကျင်းတည်တဲ့ service ကောင်းမှာမဟုတ်ဘူးတဲ့ပြောတာဈေးစစ်လို့ရတဲ့နေရာမှာ service ကောင်းမှာမဟုတ်ဘူး marketing လုပ်တယ်ဆိုတာရောင်းမကောင်းလို့ကျွန်တော်အဲ့လိုပြောရင်ဝိုင်းဆဲရအောင်နော် marketing လုပ်တယ်ဆိုတာရောင်းမကောင်းလို့ဈေးစစ်လို့ရရင် service ကညံ့မှာပဲအဲ့တော့ကျွန်တော်တို့ဈေးစင်ရင်ကျွန်တော်တို့ကအမှ PDJ 7သိန်းယူတယ်အော်ဝင်၅သိန်းပဲထားပါအဆင်မပြေလို့ပါညာဆိုရင်ကျွန်တော်တို့ကโอเค၅သိန်းပဲထားပြီးတင်မတစ်ချမ်းနဲ့ထွင်းပြီးလို့မရတင်မတင်မကိုတစ်ချမ်းမထွင်းဘူးရှော့ပေးမယ်တစ်ချမ်းပဲထွင်းမယ်အဲ့လိုလုပ်လို့ပါမရအဲ့ဆိုရင်ရတယ်၅သိန်းရှော့၅သိန်းရှော့ပေးမယ်ဆရာတစ်ချောင်းနဲ့အောက်ပိုင်းထိုင်လို့ပါဘူးကျော်လုံးပါဘောနော်အဲ့တော့ဈေးစစ်ဖို့က professional ဆိုရင်တော့ဘယ် professional မှဈေးမစစ်ပါနဲ့လို့ကျွန်တော်လည်းတခြား fee တွေမှာဟိုအနုပညာ fee တွေမှာကျွန်တော်အလုပ်လုပ်နေရတာရှိတယ်ကျွန်တော် instrument ဒီရတွေရှိတယ် professional တွေကို၂သိန်းဆို၂သိန်းပဲဘာပြောကိုဈေးစစ်ပါအောင်လို့တော့ပြောလို့မရအဲ့တော့သူပညာရည်တန်ရတန်ချေဒါပေမဲ့ကိုတခုတော့ရှိတာပေါ့ဗျာကိုက1000လောက်တန်တဲ့ကောင်က10သိန်းလောက်တောင်းနေတဲ့လူမျိုးဆိုရင်တော့ဂျင်းထဲတာပေါ့အဲ့လိုမျိုးဆိုတော့ရှောင်းပေါ့ဆိုတော့ကိုကဒီလူရဲ့ background ကိုတခါကြည့်ဒီလူကဘာတွေတက်ထားလဲဘာတွေ certification ဖြစ်ထားလဲဒီလူဘာတွေလုပ်ပြနိုင်ထားလဲဆိုတာကိုကြည့်ပြီးသွားပြီးဆိုရင်တော့သူပေးတဲ့တောင်းတဲ့ဈေးကမတန်ဘူးထင်လို့ရှိရင်လည်းကိုမဆော့နဲ့ပေါ့ဈေးသွားစစ်တဲ့ဟာမျိုးကကျတော့အဆင်မပြေဘူးအခုကျွန်တော်တို့ကြုံရတာရှားပါတယ်ကျွန်တော်ဈေးစစ်တဲ့လူတော့မရှိဘူးအခုကကျွန်တော်ကဘာကိုပောက်တာလဲဆိုတော့အဲ့ post တင်လိုက်တဲ့ကိစ္စက
ဈေးစစ်တာလည်းဘာမှပြဿနာမရှိသေးဘူးကျွန်တော်တပည့်ကိုဝင်လာတယ်ဝင်လာပြီးတော့မင်းကဒီလိုပုံစံနဲ့ဘယ်လို trainer လုပ်မှာလဲမင်းကပိန်ချောင်းနေတာပဲအမှန်နဲ့မပိန်ပါဘူးဟိုကောင်လေးကလည်းစစ်ပတ်နေပါအတင်ပါ fitness trainer ဆိုတော့ဗျာကားဗလာသမားလို့တော့ပဲကြီးမှာလဲဒီကောင်က rehab သမား fitness သမားဆိုတော့အဲ့တော့မင်းကဒီလိုပုံစံနဲ့လူတွေကိုဘယ်လို train ပေးမှာလဲမင်းကအမှန်တကယ်တော့အဲ့လိုမဟုတ်ဘူးကျွန်တော်တပည့်ဆယ်ပေါက်ဆိုတဲ့ကောင်တစ်ကောင်ရှိတယ်အဲ့ကောင်ကအရင်အကြီးအဲ့ကောင်ဒီကောင်ကဖုန်ချောင်းပြီးတော့လာတာအဖုန်ချောင်းပြီးလာတာကိုဒီကောင်ဆယ်ပေါက်ကိုမရတော့ဘူးကျွန်တော်ကကလေးတယောက်နဲ့ထည့်ပေးလိုက်တော့အမှသူကအဲ့လိုပြဿနာရှာတာအဲဒါမဲ့ပြဿနာရှာတာရတယ်သူနဲ့မဆော့ကြဘူးဆင်ပေါင်းနဲ့ဆော့ကြတယ်ဆိုကျွန်တော်ချင်းပေးမှာပေါ့နော်ဒါမဲ့ဟိုကလေးကိုကြတော့ဂျင်းထဲဝင်ပြီးတော့ fitness trainer ကိုဆော်ရသလိုဖြစ်တာကျွန်တော်ကိုယ်တိုင်း body weight ပါပဲဒါမဲ့ fitness trainer တွေကိုဆော်ကြရင်ကျွန်တော်မခံနိုင်ဘူးဘာလို့ကိုယ်ကိုယ်တိုင်းလဲဒီ fitness feed ရလာတာမို့လို့အဲ့လိုလေးပါအာကြည့်တဲ့လူတွေကအလုံးပဲကျမ်းမာစေခြင်းနဲ့အာကျွန်တော်တို့ဒီ gym ဆိုတဲ့ဟာကိုမြင်တဲ့ခါမှာကြာရင်ကျွန်တော်တို့မျက်နှာကြီးနဲ့ကျွန်တော်တို့ဘလာကြီးတွေညှစ်နေတဲ့ဘလာကြီးတွေပဲမမြင်ပဲနဲ့ကျမ်းမာရေးဆိုတဲ့ရှုထောင့်လေးတစ်ခုကိုမြင်သိခြင်းပါတယ်ပြီးတော့ကျွန်တော်ပြောချင်တာကိုယ်လက်လှုပ်ရှားမှုဟိုပုံမှန်လေးလှုပ်စေခြင်းနဲ့ကိုယ်လက်လှုပ်ရှားမှုလုပ်တဲ့ဟာကိုယ့်ရဲ့တက်တန်းတိုးတယ်လို့ပဲအမဘီယာတောက်တဲ့သူတွေလည်းဘီယာဟိုအန်ဒီကင်းကင်းနဲ့ပိုတောက်ချင်ရင်၄ချိန်ခံလှုပ်တင်တယ်လို့ကျွန်တော်ဒီကနေပြီးတော့အကြံပေးခြင်းပါတယ်နေ့တိုင်းကိုယ့်ရဲ့ lifestyle နဲ့ကနေပြီးတော့45မိနစ်လောက်ပဲဖြစ်ဖြစ်ကိုယ်လက်လှုပ်ရှားမှုလေးတွေကိုအားကစားလေးတွေကိုဂျင်းသွားမှမဟုတ်ဘူးအိမ်မှာပဲဖြစ်ဖြစ်စပိန်နေတာပဲဖြစ်ဖြစ်လှုပ်ပေးတင်တယ်လို့ကျွန်တော်ဒီကနေအကြံပေးခြင်းပါတယ်အားလုံးကျန်းမာချမ်းသာကြပါစေ